Hello. Hi. Okay. ဦးဆုံးမောင်လေးနာမည်အရင်ပြောပေးပါဦးနော် Okay ကျွန်တော်နာမည်ကသိန်းစာထွန်းဖြစ်ပါတယ် Okay တကယ်ချင်းနေ Cheese Snow ခေါ်တဲ့နာမည်လေးရှိသေးတယ်တင်တယ် တကယ်ချင်းနေကတော့ထွန်းလို့ခေါ်တယ်ဗျ Okay ဟုတ်ပြီအဲ့နဲ့အမတော့မားတော့မလို့နော်ဆိုတော့အခုကပါတချင်းဆိုမှလည်းမောင်လေးကကွန်ဘရန်ဆိုင်တော်ရဲ့စောမြင့်ငါရှာဆိုတဲ့ချင်း Okay ကောင်းလေးတော့ကျင့်ထားပြီလို့ထင်တယ်နော်အကောင်းဆုံးကြိုးစားထားရဗျ Okay ဒါဆိုရင်နားထောင်ကြည့်မယ်နော် Okay Shakun sumyuri saagakun sumyuri na asoramye nga aishara sundan yurile yalla to shakun nang beju mithamare ai tutum ai nang besora ai lami pengai Samrudeni lai Chap pok manap chao chao jam pruden Shan na chen shan ai ten du Ni ai san ai ten di ta rai ten Nang te rao ngai zon chu Ka bang lai gang Bo song shi san Nye wing yi nang bo sha Shaku nang beju mitamarit ai tutum ai nang pesora ai lami pengai sumru deni lai japok manam chao chao jam ru den shan na chen shan ai den du ni ai san ai den ni ta rai den nang te rao ngai zon She said, "Yeah, we need a gosha." Come on, like a bosom. She said, "Yeah, we need a gosha." Did you was I? Hello, ညီလေးမင်္ဂလာပါ Okay မင်္ဂလာပါကွာ အဲ့ဆိုရင်ညီလေးရဲ့ရှင်ပြိုင်မှုပေါ်မှာဒီနေ့ညီလေးရှင်ပြိုင်သွားတာအရင်ကောင်းပါတယ်ဒီနေ့ညီလေးရဲ့အတွေ့အကြုံအခက်အခဲလေးပြောပြပေးပါဦးရှင်ပြိုင်မှုမှာ Okay ကျွန်တော်ကကချင်တယောက်လည်းမဟုတ်ဘူးချင်းတယောက်ဆိုတော့ကျွန်တော်ကချင်ရှင်းချက်တဲ့ခါမှာတော်လေးတစ်ခါရောက်တယ်ဗျကြီးကျွန်တော်အမြဲဆိုနေကြတချင်းလို့မဟုတ်တော့တစ်ခေါက်ဆိုလို့ရရင်နောက်တစ်ခေါက်ကြောက်တော့မရတော့ပြန်ဘူးအဲမျိုးစားလာပြန်ချက်တဲ့ခါကြိုးစားရပါတယ် Okay အဲ့ဆိုဒီနေ့ရှင်ပြိုင်မှုပေါ်ညီလေးရဲ့စိတ်ကျဉ်တဲ့အားရမှုရှိရလား Okay အကောင်းဆုံးကြိုးစားထားတာဆိုတော့ Okay ကျင်းနေပါ အဲ့ဆိုရင်ညီလေးရဲ့တီဆုံမှုပေါ်တုံးသက်ပေးဖို့အတွက်ကျွန်တော်ချစ်ခင်လေးစားတဲ့မက်ကတင်ပြောပြပါဦး ဟုတ်ပြီမောင်လေးကဟိုချင်းတိုင်းသားပြီမယ်ပေါ့နော်အမတို့ရဲ့ကချင်စကားကိုကိုယ်စကားမဟုတ်ပြီမယ်နော်ကိုယ်တန်ဖိုးထားပြီးတော့နော်တချင်းကိုကောင်းအောင်ဆိုသွားတာကိုတွေ့ရတယ်နော်ဒါပေမဲ့နည်းနည်းလေးတော့ကြောက်နေလို့လားတော့မသိဘူးစာသားလေးပါလေးနည်းနည်းဝါသွားတာတော့ရှိရနော်โอเคရပါတယ်ဒါကတော့နော်ဆိုတော့တားကအခုကြောက်နေရထင်တယ်ဆိုတော့မျက်နှာအမူအရာလေးကနည်းနည်းတချင်းဆိုရင်လည်းနော်ပရိသတ်ကိုတိတ်မကြည့်ရဲတယ်လို့ဖြစ်နေတာမျက်လုံးလေးမိတ်သွားတာပေါ့နော်ဒါမျိုးလေးလည်းတတိထားမယ်အရာပေါ့နော်ဆိုတော့ဒါပေမဲ့တားရဲ့အတန်ထုံးကာလာတော့အမကြိုက်တယ်နော်ဆက်ပြီးတော့ရှေ့ပါသွားခဲ့ရင်ပေါ့နော်ဆိုတော့အများကြီးဒီကချင်စကလုံးတွေကိုလည်းဒီထက်ပိုပြီးတော့ဟိုဆိုလို့အဆင်ပြေသွားအောင်ပေါ့နော်ဆိုတော့နည်းနည်းဒီထက်ပိုပြီးတော့အကျိုးစားပြီးတော့လေ့ကျင့်ပြီးတော့ကောင်းမယ်လို့နော်โอเคလိမ္မာပါโอเคကြိုက်ပါတယ်နော်ခုလိုတုံးသက်ပေးတဲ့မာကတ်တင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ညီလေးရေခုလောက်ပါ